sono i non ma ne ma non è non è non è non non è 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 ดาลิจีเนี่ยดิดาลิลูกเพ็ดเนี่ยดิมาดูอ่ะพี่ๆมาเนาะ500เอาย่ะล่ะ500เอากองๆไปมั้ยน่ะปุ้ยเอา500มั้ยเนี่ยบลาลูจินน่ะเหรอเอ้ยบลาลไปท่าเลยเอ้ยกว่า500เอาไม่ซื้อไม่กว่ามาเอาตัวเนี่ยเมยอ่ะเลยท่อง500ขอ500เอาซื้อไปอ่ะเว้ย500เอากองๆไปมั้ย500เอากองๆไปมั้ยฮะนี่อ่ะเนี่ยเป็นน่ะไปท่าเลยไม่รู้จะมาไปอ่ะเลยงั้นนี่จะมาบ่บ่าว เออนี่มันจะได้มากูเสียบ้างเสียดอกจ่ายอยู่มะล่ะอันเนี่ยเดี๋ยวเอ๊ะแต่ว่าสอแต่ว่าสอได้ยาแน่ห่ามุล่ะงาจีอ่ะแหละไม่ไปหมดอ๋อชื่ออ่ะโจนะบ่ครับอ๋อครับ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 คร
ป็นยอมนะใช่นะผมก็พูดเยอะแยะผมเลี้ยงนะตอนนี้ไงเอาไปยอมไม่ยอมแต่แกก็รู้เพื่อนไหนเรามาเพื่อนไหนเรามาชอบเต้นไหนเนี่ยได้ละก็เดี๋ยวก็รู้เอาเนาะนี่อายุเนี่ยล้วนๆแล้วสุดๆรู้กันไหมเนาะอดีตอดีตเจ้ามาเลยไม่ได้นะเจ้าเลยไม่ได้ไม่อยากไปแล้วเจ้าหล่าเลยเจ้าหล่าเลยไม่ได้แค่นี้อยู่กวนเจ็บอย่าแค่นี้ขนหล่าเนาะรวมมาได้พี่มาแม่นี่ยีวายมาเปล่าอยู่อ่ะงายอ่ะเอาไม่เอาบ่เจ้าโดนหล่าเนาะกาลาลิ้นแน่ๆเลยเต็มเนี่ยได้มั้ยตัวมันก้าวมั้ยหัวแบบยีอ่ะไม่จ้วงเนาะยังไม่เต็มมากก็ไม่เอาเลยมาเอากองๆใจเดี๋ยวเนาะนี่นะครับบรูอ่ะนี่เลยเปล่าปลาเลยบ่2000บ่เลยทีนี้ปลาเลยครับนี่เอาว่าอยู่มั้ยเนาะถ้าเราชุชิงแค่นี้ชาบายใจเดี๋ยวชาบายชาบายกองๆใจเดี๋ยว900เดี๋ยวไม่ได้900เอาไม่เอาอันนี้เลยได้ไปอ่ะล่ะอันนี้เลยได้มาเตยวินซีพึ่งกันเอามาล่ะเฟซบุ๊กมีอยู่เนี่ยกว่า900เอาใจกว่าไล่ละอารมณ์จิตเลยนะป้าโอ้มาเลยอนาบาเลยอ้าวแล้วมาเพียบเลยไม่ชุดเลยหรอกแล้วเข้ามาอย่างไรจะมาอย่างไรท้องจีจูมาที่ท้องไม่เอาเลยนั่งเข้ามาเราบ้างมันนี่จะมาท้องซีไรเดช่วงไรเดจูเนี่ยเราจะช้าดีไหมเนาะลงมาว่าอย่างน่าซาจีเอาเลยเอวมาเชียวะแล้วก็โกยเยอะทะเลเป็นอะไร
5,000 ပြောတယ်နီးနီးပြော3,500ခေါ်ရဲ့နော်ကဲဝေးထားလိုက်မယ်ဗျာနော်တဲ့မယ်ကိုတို့နဲ့လိုက်လာမလို့နော်ကောင်းမလိုက်မှာလည်းမဟုတ်ဘူးလေ။ဘုန်းကဘယ်နဲ့နံပါတ်လေးပြောပြ။ဒါပေမဲ့ကိုတို့နဲ့လိုက်လာမသိဘူး။လိုက်ရင်တော့ဝယ်ပေးရမှာ။လိုက်တယ်လို့ပြောတဲ့လူကတော့ဝယ်ပေးရမှာပဲ။3,500ခေါ်တယ်ဒါဒါဆွဲသေးလေ။ကိုတို့လုံးတိကျခေါ်ကြ။ဆက်တာပါဘို့လို့နော်။ဖြစ်နိုင်ကျွန်တော်တော့ကိုတို့လက်ဆောင်တွေပေးခြင်း။ဟုတ်တယ်တိကျခေါ်ချောင်း။ကျွန်တော်လိုက်သေးဝင်ရောက်ကြည့်ရှုတဲ့မိတ်ဆွေတွေကိုအားလုံးကြည့်ရှုယုံနဲ့တင်ကျေးဇူးတင်လာပါပြီနော်။နင်းနီးဘလားပြန်ပါလေ။3,500လောက်ပါအနာပါရနော်ရှာနာလေးပါရှာနာလေးခဲတာလို့တာပေါ့ဒီဒီတိုင်းလာနေလို့ပြောရတာတောက်လို့လေဒီဘက်မှာလာ10ဘိုင်း10ဘိုင်း60ရအနာပါရတိကိစ္စမရှိဘူး1000ဘိုင်း60ကျီမှာအနာပါလေဒီနေ့ဘယ်လောက်ဖြစ်ပါလဲဒီနေ့အလေးလေးပဲတော့ဆိုင်ရခေါ်ရသေးတာပေါ့ဒီမှာကြီးနေလို့လာတယ်ဗျာတော့5,000 3,500ခေါ်ရ3,500 3,500လောက်ရှိမယ်တင်း3,500ရှိမယ်1,500အောက်ကြိုက်တယ်1,500အောက်1,500အောက်ကြိုက်တယ်1,500အောက်ဝေးပါဝေးတိရဲကို6ကောင်းတိရဲ4,500ခေါ်ရနော်အဲ့ဒီမလာလေဘာရနီနီပြောဖို့နေနေဘလောက်နေရလားမရောက်ရမလားရောက်ဝေးမှာရောက်တရားဝေးမှာဒါလေးမင်းကကျွန်တော်190နဲ့စီးတဲ့ကြောက်ကလေးပါလာဖြုတ်တယ်နော်အဲ့လေးကြည့်လို့ပြာတော့လေပါလေပါတယ်တော့အခုပါမကိုပါပါဝေးမှာဆိုတော့ကျေးဇူးမရရင်နော်ဒါလေးကာလာသိမ့်တယ်ဒါလေးဖြေရပြီနော်ဘလောက်မှဖြေမှာလဲ190တန်လေးက150ပေးသေးရှိတာ150ပေးသေးရှိတယ်တဲ့ကွေတော့ဒါလေးကအဲပိုက်ရှင်အာယုံကြအောင်လို့မလေးက190နဲ့ပြန်စီးသွားတာပါနော်ကိန်းချွန်ညာလက်မခံထားတော့ကွေကျွန်တော်ဘာချွန်ညာမှလက်မခံထားပါဘူးဗျာနော်ကျွန်တော်တော့ဘာချွန်ညာမှလက်မခံထားပါဘူးကွေပါလေ120ကျွန်တော်ပေးတယ်150အောက်ကိုပေးစီဟုတ် 150 ရှိတဲ့အတွက်ကြောင့် 150 ပုံမှန်ရမှာပါလေဟန်ကြီးဘယ်လိုလုပ်မလဲဟန်ကြီးဘယ်လိုလုပ်မလဲဘောကောဟိုလေဟွာအခုအခုတည်းကြံဟိုက120ပတ်ချလေပဲကိုကြိုက်တယ်ကြိုက်တယ်ပါပယ်လေးလာရင်တော့ဟုတ်ကဲ့ပါဟန်ကြီးပယ်ကြည့်ရတော့ကို 10.5 ရှိတယ် 4.5 ရှိမယ်အလျားညံပါနော်ချစ်ပွိုက်ဒီဒီချစ်တရမ5ဟို၄တရမ5အာဒူပြောပါပြောပါဗျပြောပါ6တရမ6အတူတည်းလीနော်ဟုတ်ကဲ့တော့ပြေးလိုက်ကညပြေးလိုက်ရေနည်းနည်းကြားလို့ပါရေလာတယ်เนาะနည်းနည်းကြားတယ်ပဲเนาะကိုယ်လိုမင်္ဂလာပါကိုကြီးဘိုင်ပါလို့ဘိုင်ပါလေဟာရောအဲ့ဒီ OK ကြည့်ပါကဲမမဆော့ဆော့ဗျာဟုတ်တယ်ဒီတဲကြီးရလားမရဘူးလားဟုတ်ပါဘူးဟောခဏခဏတော့ရှော့တာနော်ခဏဟုတ်တယ်ဆို1.3k မင်္ဂလာပါ6လေးလာရောလုံးဝပေါက်စီဆိုတာတကယ်ပေါက်စီစင်တော့ရေကအဝါရေဖြစ်ပါလေအနာလေးပါတယ်တော့အနာမြင်ရတာဘူးဒီနားမှာအနာလေးအနာလေးပါတယ်ချက်သားလေးကနည်းနည်းလေးပစွန်ရှေးရလိုမျိုးလေးပါတော့နည်းနည်းလေးအခြေတက်လေးပါတယ်ပယ်ရလှုပ်လာလှုပ်နေပြီပယ်ရလှုပ်နေချောက်လေးလာပါရဒါလေးကဘလောက်လဲဒီနေ့ငါတော့ခြိုက်ရရှိပေးရမလားဟုတ်တယ်ပယ်လာလို့ပါပယ်လာလို့2,000ကျတယ်2,000 2,000
မချီဦးဒီကလာနဲ့ဒီပယ်ဦးမအနာမပါဘူးကြောက်တာနည်းနည်းလေးအချီမပါဘူးဆိုရင်9000ခေါ်သေးဦးဒီခါလေးရှာပေးလိုက်မှာပြောချတာပဲကိုရအောင်တချို့ကဈေးပေးကောင်းတယ်ပြောတယ်တချို့ကဈေးနေတယ်တခိုးဈေးပေးတယ်ပြောတယ်မျိုးမျိုးပြောချတာပါနော်အဲကျွန်တော်တို့ကတော့ကျွန်တော်တို့ကိုလမ်းကြောင်းကိုအနေထားတစ်ခုနဲ့ကိုကြိုက်တဲ့ကြောက်ကိုကိုတရားတန်ချင်းနဲ့ကိုလှုပ်ပြောရှုပြောရှိတဲ့ကိုအတွက်ချန်ပန်ဈေးနဲ့ပဲကျွန်တော်တို့လုပ်ပါတယ်နော်2000ကျတယ်2000တိန်း2000တိန်း5000ခေါ်တော့ကိုအနီယူဒီကောင်ကလည်းရောက်ရအောင်ဆိုတော့ခုနေ့ကတော့မလာဘူးချက်တော့မလာဒီနေ့ပြောဟုတ်လားမင်းကမင်္ဂလာဖြစ်ရင်တော့ဒါလေးဆက်ဝယ်လို့ရအောင်နော်ဟုတ်တယ်ဒါလေးကနေ့ပြလာမှလဲမျိုးရည်ပဲပါတဲ့မျိုးတန်းရှည်တော့ကလကတော့ဆယ်ကလက်ကျော်မယ်ကျောက်က10000ကျော်ပါလေနော်ကျောင်းလေးတွေကိုโอเคအောက်နားလေးမှာအရှိလေးပါနားလေးနဲ့ပါပါနော်18တရမရှိရှိမယ်အလျားပါနော်နန်လေးတိုင်းပြီးမယ်17တရမ4ရှိမယ်7တရမခေါ်ရှိတယ်နော်အဲ့ဒါကမျိုးကာလာပဲကွနော်မျိုးကာလာကျောက်ကရေကတော့မျိုးရည်ခေါ်ပါမနော်မျိုးရည်အတားတန်းမြင်ပါတယ်နော်မျိုးတန်းဆိုတော့အတားတန်းချီပါတယ်အနာကကျွန်တော်ပြတယ်ဒီအစင်ကုန်သားမှာအနာရှိတယ်ဟာမနော်အစင်ကုန်သားမှာအနာရှိတယ်အောက်မှာတော့နည်းနည်းလေးအမဲအညိလေးနည်းနည်းလေးရှိတဲ့အရေးကိုလက်မြန်ရမယ်နော်ကျောက်ကတော့တော်တော်နားတယ်ဒါနင်းနီးပလာမဖြစ်ပါနဲ့7000ခေါ်တယ်တိန်း7000ခေါ်တယ်နော်တိန်း7000ခေါ်ပါတယ်ကိုကျော်စရာဝင်းလက်ကောက်မယ်နော်ဟုတ်ကဲ့ကိုတည်ချင်ရှောက်ပါမှလာပါကျွန်တော်ပို့ပေးပါမယ်နော်ဟုတ်ကဲ့ကိုကျွန်တော်လက်ရှိအချိန်မှာအာယုံဆိုင်လောက်ရတဲ့ကြောင်ဒီချိန်မှာတော့မယ်လားမမယ်လားပေါ့နောက်တစ်ခုကကိုလက်ကောက်ထုတ်ထားတာလေးတွေအစားဆုံးတော့ကျွန်တော်ရှင်းပြလို့မရလို့ပါနော်ပြီးရင်တော့ရှောက်ပါမှဒုံမို့ပုံးဆက်ပြီးမေးပါနောက်ရှောက်ပါကနေဗီဒီယိုကောင်းကိုကြည့်မယ်ဆိုလဲဒါကိုကျော်စရာဝင်းထုတ်ပြရတယ်ဟောကိုကိုကျော်စရာဝင်းရဲ့ဒီလက်ကောက်လေးကိုကိုကျော်စရာဝင်းကိုတတ်ကြည့်ပါဗျာကျွန်တော်သူ့ကိုခွင့်ချမ်းနေပါတယ်ထုတ်တာအစားဆုံးပို့ပေးထားရနော်ဟာကျားတော့ပို့ထားရနော်ကျွန်တော်တို့အစောတယ်လေးပါလေတော့ကျွန်တော်ဒီကအပြန်ညံ့ရင်ကိုကျော်စရာဝင်းကိုပို့ပေးလိုက်မယ်ကိုနော်ဟာစီးမလဲနင်းနေပြ2000ကြိုက်တာ2000မနီယူ2000မနီယူ2000မနီယူတိတယ်ပစ္စည်းတိအတင်မှန်းတိရလေကိုဟုတ်ကဲ့တကယ်ရေနာရပါဗျာတိမ်ပေါင်းတောင်းချီတန်နဲ့တိမ်ပေါင်းထောင်းချီတန်နဲ့အမ်ရေနာတွေဖြစ်ပါတယ်နော်အဲ့ကျွန်တော်ရေနာကစိန်ကျောင်းပါတယ်တချင်းအောင်ရှိရနော်ရေနာစိန်ကျောင်း10တောက်ကစားမယ်အမ်ဒါရေနာရေနော်ကြောက်စိန်ရေနာဖြစ်ပါတယ်ညီမနိုင်ငံထွက်တဲ့ဟာတွေပါအာတိမ်ပေါင်းတောင်းချီခေါ်တယ်ဒီကောင်လေးကတိမ်တစ်တောင်းခေါ်တယ်ဒါလေးကတိမ်တစ်တောင်းခွဲခေါ်တယ်ဒီဆွဲကျော်လေးကဘယ်လောက်ခေါ်လဲဆွဲကျော်လေးလည်းတစ်တောင်းပဲတော့လင်းလေးခေါ်ကြတော့ကိုခေါ်တယ်တောင်းဝဲခေါ်တယ်တိတ်တောင်းခေါ်တယ်ဗောနလက်ရှိတော့9000ကိုကောင်းကောင်းပေးတယ်ဗောအဖွဲ6000ပေးထားတယ်ဒါလေးက9000ကိုအဖွဲမခံအောင် 6800 ပေးထားတယ်ဗောဒါလေးကတော့ဈေးမပေးရတယ်ဘူးဗျာလက်ရှိတော့သူကတိတ်တောင်းခေါ်တယ်ဆွေချော်လေးရိုက်ထားတော့ကိုဆွေချော်ရိုက်ထားရန်နာလေးမှတ်တရလေးရိုက်ထားရင်တော့ကန်ကောင်းတယ်တော့ကြောက်ရဲ့ဘောကွာကျန်တာဖြစ်တဲ့ကြောင့်ကြောက်ကန်ကောင်းတယ်ကန်ကောင်းချင်းနဲ့ယူဆောင်လာတဲ့ဘေးအန်ဒီရယ်တွေကင်းရှင်းတယ်စီးပွားလက်လာပါတွေတိုးတက်တယ်ကိုယ်မကျင်တဲ့တို့အဲနည်းနည်းပေါ့နော်ပျောကတို့ဘာလို့ပြူစားချင်းတွေဘာတွေချောင်းလဲနေပေါ့နော်နှာခေါင်းနဲ့မျက်တွေရှစ်တယ်ပေါ့ဒီကြောက်ကိုကျွန်တော်ဝစ်ဆင်ထားတဲ့အတွက်ကြောင့်အဲ့ဒီလိုမျိုးယူဆရှိပါတယ်နော်နှာခေါင်းနဲ့မျက်တွေစောင့်ရှောက်ပေးတယ်ပေါ့နော်အန်ဒီရယ်ရှင်းပေးကင်းတယ်ပေါ့ဖြစ်လာမဲ့ကြုံခိုက်မဲ့အန်ဒီရယ်ပေါင်းများစွာနေပြီးတော့ကင်းဝေးအောင်ချောင်းလဲပေးတာပေါ့နော်အဲ့ဒီယူဆရှိပါတယ်ကြောက်စင်းရတနာတော့ပေါ့နော်ပါကိုနေနော်တာလျာတုံးကူလုံးအမ်စင်ပေးလိုက်ရမလားတုံးကူလုံးပေါင်းပြီးမှ
ီချင်းမတူတော့ဘူးဒီမှာဒီ၃မျိုးက၃မျိုးအရင်မတူနော်အပြင်မှာပို့လာတယ်ဗျဖုန်းထဲကကျွန်တော်ဖုန်းကကင်မရာအိုင်ဖုန်းကင်မရာအရိုးရှင်းဆုံးသုံးထားရတဲ့အတွက်ကြောင့်အပြင်မှာပို့လာတယ်ဗျကျွန်တော်တို့စနက်ရှီယာဝယ်တဲ့ပစ္စည်းတွေကိုတို့လက်ထဲရောက်ရင်ဖုန်းထဲကဝယ်တဲ့ပစ္စည်းဖြစ်ပေမဲ့အပြင်မှာပို့လာစရာများမှခံတယ်ဒါကဈေးရည်ဒီဘက်မြောက်ဘက်အစွန်လုံးကဈေးရည်ပြင်ဒါကမျိုးဝါရီခေါ်ပါပေါ့နော်မျိုးဝါရီအလေအားဟာလေအား၁၂ခွင့်ကမျိုးဝါရီဒီဘက်ကဈေးအတောက်ပေါ့နော်ကျွန်တော်တို့အတားတန်းမျိုးတန်းပို့ကောင်းတယ်ဈေးကိုပါလုံးဝအတဲ့ပေါ့နော်ကြောက်စီကြောက်သားပို့ကောင်းသွားတယ်ပေါ့နော်မျိုးဝါရီခေါ်တယ်ဗျအဝါရီမှာအတားတန်းမြင့်တာပေါ့နော်ဒါလေးကဈေးရည်ပါနော်ဒါလေးကဈေးအတောက်ပေါ့နော်လက်ချက်လေးရောင်းလိုက်တယ်ခုနကရောင်းလိုက်တယ်ပေါ့နော်ဒီနှစ်ပွင့်ကိုအဓိကခြိုက်တာညာနော်ဒီနှစ်ပွင့်ကိုအဓိကခြိုက်ပေါ့ဒီဒီနှစ်ပွင့်ကတပွင့်တပွင့်ရော73ကလပ်55ကလပ်လောက်ရှိမယ်နော်သူရဲ့ဖဲ့ကဆွဲကြိုးလေးဈေးကြည့်အောင်ဗျာနော်โอเคနောက်လူလေးအားနာတယ်နော်ဒီနေ့ကဒါဆွဲကြိုးဘယ်လောက်တောင်ဒီနေ့တောင်းလေးဒီနေ့တောင်းတောင်းတောင်း6လိုက်နော်6လိုက်ကိုဗစ်ကလာမနိုင်ငံဝယ်ထားတဲ့ကိုဝယ်ပြီးတဲ့ဟာတဲ့မလောက်တော့ဟမ်ဟာဒါဈေးကြီးကဘာဝါရေးလေပယ်ရဟိုကောင်ပူကြီးရဲ့အားတော့နော်ထောင်းလေးရတော့အညိလေးပါပါကြောက်တော့ကြိုက်တယ်ထောင်းပိုင်းတော့ကြိုက်တယ်ဆွဲဒီဆွဲကြိုးကတော့ဈေးကြီးအတဲ့နော်မားတော့အောင်နော်ထောင်းပိုင်းတော့မားတော့အောင်နော်2 4 6 8 10 12 14 16 point ပြီးပြီပြီတော့ဟုတ်ပြီမရဘူးလားကွာ။ချောက်ကလှတယ်အခေါ်ကတော့မိုက်တယ်နော်။ဈေးကတော့ရှယ်ပဲ။ဈေးကတော့ရှယ်ကိုကြ3,000ခွဲတယ်ကွာနော်။ဒီတစ်ခါနဲ့တဝက်ပေါက်ကြီးခေါ်တာဗောနော်။ဒါဒီတစ်ခါပေါ့3,000လားမသိဘူး။အရင်ကတော့တည့်ရခုတော့ဒီလည်းမထူရကြတော့မသိတော့ကွာ။ဒီကဘယ်လောက်ပေးတယ်လည်းမသိဘူး။ချောက်ကအခွန်လှတယ်ကွာနော်။အပေါ်ကပြချက်ကနော်ဒီမှာဒီပပလေးအဖုံးမလက်ခင်ဟာပြချက်ကအလောက်ကြီးမဟုတ်ဘူးနော်ဒီမှာ။ก็ซ้ําปุ้ยโหลမျိုးอปุ้ยเลยไปป่ะล่ะอจุปุ้ยที่จองไม่อยากวะเนาะก็เซนนี่มาดีอปุ้ยอ่ะก้าวย่ออปุ้ยอจุปุ้ยปုံน่ะမျိုးတော့ป่ะเนาะตัวเนี่ยมาอตาหลั่นแล้วอ่ะบ่บาลุหลั่นน่ะเลยส่วนเตชะได้กูตัวอ่ะမျိုးดั้นก้าวเนี่ยตัวเนี่ยยันโหลอคุณดีสอบปုံว่าแท้อ่ะแม่ขอมั้ยวะเนาะဒီมาเนาะเจ้าก็คุยยูတော့ป่ะเลยบ่ดีคุยยูอ่ะอตาโหอ้าไปได้คุยยูผิดตัวล่ะบ่เนาะเออชิงอ่ะโหอตาโหผิดနိုင်တယ်လို့ชิงอ่ะก็เลยไม่อยากกูตัวနိုင်เลยคุยยูเนี่ยแหละตะชู่คุยยูก็ကျောက်အသားကိုပြက်စီရပါတချို့ကလည်းအားပေးတဲ့ခွေရုံမျိုးဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ပိုင်ပိုင်နိုင်နိုင်ကြည့်ဖို့ကျောက်ပညာဆိုတာတော့ကွာအဲပညာဆိုတာအဲ့ဒီနေရာမှာကျွန်တော်တို့တုံးချရတာပဲနော်ဒီခွေရုံကဘလို့အခွန်နဲ့ခွေရုံနဲ့တွဲကြည့်ရတာပေါ့နော်အခွန်ကအရင်မလာပဲနဲ့ခွေရုံပါနေတော့အသားကိုဖျက်မဲ့ခွေရုံတေးချသွားပြီအဲ့ဒီလိုပါနော်အခွန်တော့လာတယ်ခွေရုံနဲ့ပါတယ်ဆိုရင်တိတ်မကြောက်စရာမလိုဘူးပေါ့ကွာနော်သူကအသားကိုအားပေးမဲ့ခွေရုံဖြစ်သွားနိုင်တာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒါအသားအားပေးတဲ့ခွေရုံပါနော်ကျောက်မိုက်တယ်ကွာတိန်1000ခွဲခေါ်တာပါနော်
นี่นี่บลาขึ้นมาแล้วนี่นี่ละกอกละกอกไม่มีไหนกูอ่ะเนาะละกอกไม่มีเนาะบ่สู้นี่นี่บลาแล้วนี่นี่บลาตอนนี้ซื้อได้บ่5ดาวใช่ดา5ดาว5ดาวเว้ยဟုတ်ငါတော့ဝေးမှာကွယ်အသားကြောက်ပဲအေးမမဟုတ်တာပြည်ငါတော့တော့ဝေးမှာဟုတ်ကဲ့မဖွင့်တော့နဲ့တဲ့ငါတော့မဖွင့်တော့နဲ့တဲ့နော်တောင်းလောက်စီးမှာလဲကွယ်၆ကမိုက်တယ်ဖတ်စင်းမရှိသေးဘူးကွယ်နော်ဘလောက်မှန်းဘလောက်လောက်စီးမှာလဲဘလောက်မှန်းထားလဲတောင်းနီးနီးလောက်လိုချင်တာနော်အရှင်ကမိုက်တယ်နော်ကိုထိန်လင်းတော့ပွားပြီပဲကိုထိန်လင်းကြောက်တယ်တော့ပွားပြီပဲတဲ့ကျွန်တော်အန်ကယ်လောပန်းဘာဖြစ်မင်္ဂလာပါပဲဒါကတော့လေနော်ဒီမှာနော်ဒီကောင်လေးကတိန်ငါတော့ကို9000တော့မစည်းဘူးပေါ့နော်1000နီးနီးလောက်1000နီးနီးဆိုတာ8900ပေါ့ကွာတိန်8900လောက်လိုချင်တာပေါ့နော်ချောက်ကအသားကြောက်ပဲဟုတ်တယ်ရှိတယ်မိုက်တယ်ဟာအသားကြောက်တောင်ဒီလောက်ဈေးချောက်တာပေါ့နော်ချောက်တာဆိုလိုချင်တာပေါ့ကွာနော်ဒီကတော့ကိုဒီမှာအခုမှမမှမဟုတ်ဘူးနော်ပြီးထုံးရင်မပေါ့ဘူးပြောတာနော်အခုကတော့လှတယ်ပေါ့ခုလှတယ်ရမ်းလှတယ်โอเคเจื้อๆนะตอนนี้เจื้อป่ะไอ้อายเนี่ยขี้ไปละอะเนี่ยบลาเลยเปียตะตองตะตอง2000น่ะไปได้มั้ยเปียนี่นี่บลาเลยช่องไม้ดิกูยีเนาะโดงว่าซิ้งว่ะยีเนาะอวายแล้วหมูซิ้งแล้วหมูซิ้งว่ะยีละเลยว่ะအမပါဦးပြချောက်ကမိုက်တယ်နော်မောင်းမောက်ဆောက်ဆောက်ကမဟာဘလို့ရင်များလဲချောက်ကတော်တော်လာတာပဲကလက်ရှင်တော့များပါ17.9ရှိတယ်တွေ့ရလျားနိုင်နေတိုင်းပဲနော် 17.2 ရှိတယ်မောက်ကုံတော်တော်မိုက်တယ်နော်ကိုဟိုမောက်ကုံမိုက်တယ်နော် 8.8 ရှိတယ်နော်မောက်ကုံမိုက်တယ်ကွနော်ပယ်လဲတူတယ်နော်တွေးထားရလဲတကယ်ဆရာကြတယ်မဟုတ်ရင်ကျွန်တော်ပုံစံကွက်လောင်းပြီးတော့ထုတ်ထားတာကြတယ်နော်တော့ဒီလိုမျိုးစင်တူလှလှပေါ်မှာပယ်ညီညီညာထွက်အောင်မနေဘူးတို့ကောင်းကောင်းလေးစီစဉ်ပေးထားတဲ့အနေထားရှိတယ်ဗျာနော်ဟိုညီညီရဲ့ပြန်မဲ့ပြန်မဲ့ပါပါဘာလာအောင်ရမလားဟုတ်ထောင်တော့ဘာလာအောင်ကောင်းကောင်းကြိုက်တယ်ဘာလာအောင်ကျွန်တော်ဝယ်ပြီးတော့တင်ထားရအောင်လို့ဝယ်ပြီးတင်ထားရအောင်လို့ဘာလာအောင်ကြိုက်တယ်ဗျာနော်ဘာလာအောင်900ကြိုက်ပါတယ်လို့တိတ်တောင်းခေါ်တယ်ကိုယ်အဲပွဲစားတော့ဟို6000လောက်မှအစည်းစင်တာဗောနကျွန်တော် 900 ကောင်းကောင်းကြိုက်ပါတယ်လို့900ကောင်းကောင်းကြိုက်ပါတယ်နော်မောင်မဲနှလုံးသားဟုတ်ကဲ့ပါကိုယ်နော်ဘယ်ဆွဲချိုးလေးလဲပြောရလဲဗျဆွဲချိုးကလက်ရှိတော့စီမထားလေးဦးနော်အခုဘလောက်တန်လေးကိုပြောရလဲမသိဘူးနော်ဘာလာအောင်မရတော့မကြိုက်ဘူးနော်ဘာလို့ပေးထားလို့လဲအဲ့ဒီကွာပေးလည်းမပေးဘူးဈေးလည်းမဝင်ပါဘူးဆွဲချိုးနှစ်သိန်းဝယ်တဲ့နေရာမကြိုက်လို့ဖြုတ်လိုက်ပြီနော်ဖြီးလိုက်တော့ညီမ12လေးပြန်ပေးလိုက်တော့ရပြီပေးပြုတ်ဒါလေး12သိန်းမရလို့ဖြီးလိုက်ပြီနော်ဝင်နော်ကြောက်ကဘော်ဒီလေးပါဗျာအတော့နေမှာအညီလေးပါလို့မပါရင်တော့လှတယ်နော်ဟုတ်ဒါလေးမရအောင်လေနော်အဲကိုကြည့်ပေးမယ်နော်ဒါလေးကတိတ်နေစင်မရတဲ့ဝါရှာလေးတွေပါဝါရှာနေနဲ့ပါရင်တော့သူတွေကသူကရောင်းတဲ့တိတ်မဝင်ဘူးကအေးဟုတ်25ပြက်ပြီရှာလေးတော့လက်ကင်ငါတော့ထည့်ပေးမယ်ကွာထပ်မေးကြည့်မင်းတို့စူးစမ်းကြည့်မရရင်တော့ဖြည့်လိုက်ရရတယ်ဟာညီနော်စိတ်မဆိုးဘူးကိုကျောက်ကအနာစာရှင်းနေပြကျောက်ကရဖို့တော့မလွယ်ဘူးပြဒီလိုမျိုးရေလေးအဝါရေပဲဈေးဝါရေနော်ဈေးဝါရေမိုက်တယ်ပပယ်ရတော့ကိုကြည့်လိုက်တယ်ပါနော်မမဆော့ဆော့တယ်အကျွန်တော်တို့အဖတ်တွေမပါဘူးနော်အဲမီးလဲလေးမီးလဲတစ်ခုပဲထိုးထားတယ်ပါနော်အဲမီးရအောင်ပါဆိုရင်မီးလဲတစ်ခုပဲထိုးထားတယ်အရေအတွေးကတော်တော်လေးတာတယ်ငါတော့ဆင့်နေတယ်ဗျာဈေးပေးသေးတော့မရှိဘူးပေးသေးတော့မရှိဘူးငါတော့မဖွင့်ဘူးငါတော့ကဘလို့လဲဖွင့်အောင်မခံဘူးလားတတလောက်ဆင်းမယ်နော်ဒါပေမဲ့ပိုင်ရှင်ကလိုချင်တာပေါ့အပြောလဲပိုင်ရှင်ကတော့တတောင်းလဲလိုချင်တယ်2000လဲလိုချင်တာပေါ့နော်ကတောင်းလဲလို့ရှင်တာပေါ့နော်ကျောက်ကတော့9000ကိုကောင်းကောင်းကြိုက်တယ်အနာမပါလို့ပါတွေ့ရအားသာချက်ကအညီလေးအနာလေးပါရင်တော့မဒီကျောက်တပွင့်ကိုကျွန်တော်တို့က1000ပေါ်ပေါ်ဝယ်ရမှာအနာအစားအညီမပါတဲ့အတွက်ကြောင့်ကျွန်တော်တို့က9000အောက်တော့ကောင်းကောင်းဝယ်လို့ရတယ်တပွင့်ကို1500ပတ်ချတယ်ပေါ့နော်တွေ့ရအရေးအသားပြောစရာမလိုလို့ပါနော်ဒီလိုမျိုးစင်တူရဖို့ဆိုလဲပုံမလွယ်ပါဘူးဗျာနော်အဲ့တော့ကပယ်လက်စုကောင်းကောင်းဝယ်လို့ရရင်တော့ဝယ်လို့
等会我这面楼里把面积来吧，六十几。好嘛嘞，拉拉爸爸一边呢。就对了，他刚才跟我讨买牙牌洗的没？他刚才跟我等买的洗的，那困难说叫那等买回来的，等等老师都都洗不洗的，那等等你等老师，那等下都没有表的表，对吧？你他刚才跟我讲，好了，我都接的，哟，起来，起来，你穿衣服来，你不丢啊，那边，好了，来过来，他倒马了，你不拉皮马嘞？等他倒马的，那不那，等他倒马他。靠谁吧，等着打靠谁。爷爷奶奶里没牛的。叫哪里背了你牛没牛奶奶里管。哪里不浪漫嘞这是哪的好这是哪的好。哪的好的。他倒满了哪的好不要说不要不要不要。Hello 嘞。好的哪的好这是刚刚这是。背哪里呢声音呀都往来呢来不一样没对啦来我到北台啦差到北台哪到我们要我告诉你们口你你该该口台呢他当他当口台哪到我套没有呢差到北台的买点呢背下到机位那边一边呢给看看一点那个老板也老板也得给是你老你对吃的还厉害嘞呢别的别的两家我们告诉了大家为了面好了好了我们留了我们为了嘞剩下的他妈七七的剩下的他妈空气吧嘞空的他妈骨气的不能下场我们要是我们盖的好了马上我就盖 OK 好了雷棍有没的没压力嘞雷棍雷棍有没的没压力嘞不对叫哪里边挖人还来不来嘞？你你都到位？啊，叫点吧，没变了，变有多少价位了？几百码嘞？奶奶嘞，我的啊，奶奶嘞是我的头皮吧，是你头皮吧？我知道，先来多少样了？你你都到位了，了？我讲水没漂了，我讲爸妈都不修，不等下，他等完他等东里等没洗啊？你要哪里啊？修原来了，另外等你洗，把鸡的我嘛，我也没他了呢。就那喂你啦，叫是的喂，叫谁喂喂啦？我讲还得没喂喂呢。啊，可他妈的叫过去了，谁盖被子？阿爸妈拿嘛包，票机来了，阿妈拿钱话的，拿一百的不？喏，阿拉说就那多，哦，变肥了吧？喏，就那啥来干啥肥嘛？哎，就那多，那些啊，顶毛淘气，淘气，老老那边嘛，谁肥了呀？盐盐山路那不？喏，哦，叫过嘛？刘表们嘞，外山呢？你外来呢？老你那个？就这后头你也是表的了吧？兄弟，个人也为的了，为难了不？喏，哎，阿里路门对吧？我为就那都偏呀，里头没有为难我对，你帮我们说，就那都累大步的，老干呀，来老干啦，干呀的，我那边就那都人家哦，对中的，保护都大的，哎，六二八的干呐，为呢，六六零那都办的嘛，不毛呢，六六零那办的不呢，六零刚嘛办的一批的嘛，完了，阿里头讲，哦，不六讲嘛，转钱呀，零嘛呀，说的都不都把娃带嘛，就那老干呀，把的为呢，拿来别办呐。你你不拉皮嘛嘞？你你他当外口了？你你不拉皮嘛嘞？拿的好。啊，阿伟，我弄那嘛盖户哦。这里刚刚背你啊没？我谁有么会干这道？谁有么会干？甭管了，阿伟啊，他当外口的，等他当外口了，那不呢？拿的好，都等拿的好摘的，知道嘞？小事叫他买的，我也得呗呢。买的呢？你别呀，别拿我不住呀，好点了。那俺那摘的好不？俺那我都不要。我不拉嘛皮嘛嘞，不拉背他路嘞，背这些了。小东西啊，背他。小东西啊，背他嘞。他谁过来就拿来地下了？我那就那俺那我刚刚摘的呢。姑娘嘞，小东背他嘞，我跟你说，喏。姑娘那边厉害嘞，等等着当过了，小东背他嘞，俺那我陪不开哦。底下里啊嘞，等着当外口嘞，俺那我陪不开哦。啊，娃姨，那不喏，啊娃姨，背下了谁给来叫没过？那种十栋个嘞，十二个嘞，不下得去的。你背我，那就那都要看门去吧。台湾要来的叫背，公就那都要青龙庙，不给来青青龙庙的哦，十厘米大、米厘米大里的，单单比六百家了不呢？
ကိုရဟုတ်ဒါလည်း6800ပေးထားတယ်လေကျွန်တော်9000ကောင်းကောင်းကြိုက်တာကိုဈေးအဖွင့်မခံဘူးကိုရနော်ကဲကျွန်တော်မိတ်ဆွေညီကိုတွေဘာဖြစ်ဖြစ်ဈေးွက်လေးတရပြီးမှဈေးရဲလေးတစ်ခုကြောက်ကောင်းယတနာလေးတွေကိုနိုင်ငံထွက်တဲ့ကရှင်ပြည်နယ်ဖားကန်ထွက်တဲ့ကြောက်စိန်ကြောက်မြက်ယတနာလေးတွေကြည်ရတဲ့အတွက်ကြောင့်ကိုတို့အကျိုးမရောက်ပါဘူးကိုရနော်မင်္ဂလာရှိတဲ့ရတနာလေးကြည်ရတဲ့အတွက်ကြောင့်ကိုတို့မင်္ဂလာရှိရမင်္ဂလာလာလို့ပဲမင်္ဂလာကြည်ပြီးမှမင်္ဂလာတွေဖြစ်ပါစေနော်ဒီနေ့ပြောစီမံစေပြောလာတယ်ဝေဒီရေတော်တော်လာတယ်ပယ်လဲလာတယ်တော်တော်လာပြတယ်အနာစာရှင်းတယ်ဗျာဒီလိုမျိုးကြောက်ကြီးဟိုမှာအနာစာရှင်းတာကိုစဉ်းစားကြည့်နော်ကလပ်ရှင်က15ကလပ်နီးနီးလောက်သွားတာ13ကလပ်15ကလပ်လောက်သွားတာ20တက်တမ4ရှိမယ်3ဝင်းထဲမှာဒီကောင်ဘောင်းဝင်းပဲပြောတာ15တက်တမ0ရှိမယ်မောက်ကုန်ကြီးကကြည့်လိုက်အောင်ဝေနော်20တက်တမ5ရှိရနော်မောက်ကုန်ကြီးကလည်းမန္တလေးအိမ်ရောင်းဝယ်ရှိရပါလားရပါတယ်ရတယ်ရတယ်နောက်ကိုကျွန်တော်အိမ်ရောင်းဝယ်ရှိရပါတယ်အမခန့်ချက်အပြည့်နဲ့ကျွန်တော်တို့ရောင်းပေးနေပါတယ်ကျွန်တော်ရှာဝယ်ယူအားပေးတဲ့ပစ္စည်းဝယ်ယူအားပေးတဲ့ customer လုံခဲ့တဲ့၄၅၆နှစ်လောက်ကျွန်တော်ဝယ်အားပေးတဲ့ customer တွေဒီထဲမှာပါပါတယ်နော်ကျွန်တော်တို့ကနာမည်တစ်လုံးနဲ့အလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့်နာမည်အတွက်ကျွန်တော်တို့ကတန်ဖိုးနာမည်ကိုတန်ဖိုးနဲ့မဖြစ်ပါဘူးနော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့တစ်ကမ္ဘာလုံးကိုဟိုလုပ်ငန်းလုပ်ပါတယ်ဗျာနော်ရောင်းပေးပါတယ်ဗျာနော်ငါတော့အောင်ကြိုက်တယ်ကိုငါတော့မရဘူးကောင်းကောင်းကြိုက်တယ်ကောင်းကောင်းကျွန်တော်ဝိရှင်လာကိုကျွန်တော်လက်ထက်ကိုကြီးနေတော့ဘယ်လိုလုပ်ရမလဲလာတာပေါ့ကိုဝင်လာတာဓမ္မကြီးဝတ်ထားပါရပါလားလက်ထက်ကိုကြီးနေငါတော့အောင်ကောင်းကောင်းဝတ်တင်တယ်အေးဒါကြီးဝတ်ထားရင်ကျွန်တော်ကိုလက်ကြီးရတယ်ရှေးလာမှာလောက်ပါလောက်ပါအားကြီးဝတ်ဝင်ရဲပါဦးကိုရဝင်ရပါဘူးတဲ့ဘဝခင်ဗျာဘာပြောဝင်လိုက်မှလက်ဖြတ်သွားခင်ဗျာနော်အားတော့ကြိုက်တယ်ငါတော့အားဒါတရားဝင်ဈေးခေါ်တယ်တရားဝင်ဈေးပေးနေတော့ကိုနော်အားလုံးကဒါကျွန်တော်တို့ကကိုကြိုက်တဲ့ဈေးပေးပြီးမှကိုကြိုက်တယ်လို့ဝယ်ပါတယ်ဗျာနော်ကျွန်တော်ဝယ်တဲ့ကြောက်တွေကိုကိုကြိုက်နေတဲ့မိတ်ဆွေတွေကိုပြန်မျှပေးတဲ့အနေအထားတစ်ခုပဲရှိပါတယ်ကျွန်တော်ကတော့ကို့မျက်စိနဲ့ကို့ပညာနဲ့ကို့ရဲ့ဈေးကွက်နဲ့ကျွန်တော်တို့ကြိုက်တဲ့အဟုကျွန်တော်တို့ဝယ်ယူပါတယ်နော်ငါတော့ဈေးဖွင့်ပေးရမလားစီးပါလေစီးစေဟောစီးပါလေဟောလည်းတော့ဒီမှာလေမင်းကဝင်နေတာဗျာဟုတ်ကဲ့ဟုတ်ကဲ့50ယောက်ကြိုက်တယ်ဗျာ50ယောက်50ယောက်လေကော50ယောက်မရောက်50နီးနီးပေးမယ်ဗာမဲမသိပါဘူးခင်ဗျာလေးစားပါနေနေတွေ့နေပြီနော်တော့ပါခင်ဗျာ50ယောက်50အေးပေါ့50ယောက်ကိုကောင်းကောင်းပေးမယ်ကောင်းပေးမယ်ဆံကာလာလေးလာတယ်ဗျာနော်60ကျောက်ကငါးတယ်ခုန50နီးမေးမယ်ခု60ပေးမယ်ခုတို့ကဘာတွေတော့ငါကိုရအမှန်ပါပါဘူးခုနလည်းဘလောက်စီးမလဲဆို50စီးမယ်ဟုတ်နီးနီးဘလောက်ဆို50တဲ့ဘလောက်စီးမလဲဆို80တဲ့ဟာကျွန်တော်နော်ဟာတားရေလုံနေကြ50အောက်ကိုကက်ကက်ပေးမယ်လို့ဖွင့်ကြည့်ရမလားငွေနှုန်းရတာကိုတွေ့ဟာဘလောက်မှလဲခွေဘလောက်ဘလို့ဖြစ်တာလဲဘလောက်မှဖွင့်ရမှာလဲပြောလောပါလောပါအော်ရအောင်ပြီးလို့မရဘူးတဲ့ဆက်ဆရာပေးမြောက်ကြည့်လို့ရတယ်เนาะတာမခန်းတော့ကိုတို့တာမခန်းပန်းတစ်ပေါက်ပါလို့ရှိရင်မိန်းမတစ်ယောက်ယူလို့ရတယ်က
ကဲခုံဆန်းတော့ခုံဆန်းကမှဟိုခွန့်ကြလူဖြစ်နေတာအဝါဖြူအစိမ့်သုံးမျိုးစားတယ်ဒီမှာဆိုအဝါအစိမ့်အဖြူမပါတော့ဘူးเนาะဒါမဲ့ခွန့်ကြလူဖြစ်တယ်เนาะဩအစီသားကိုကြည့်လိုက်အောင်ကိုကြီးများဘာပြောကောင်းမလဲဗောနော်ပြီးတော့ဒီကောင်ရဲ့တတိယเนาะဒီကောင်တတိယတယ်မှာတွေ့လားညှို့ပေါက်တွေနဲ့ဖြစ်တာเนาะညှို့ပေါက်တွေနဲ့ဖြစ်တာဆိုတော့ဘာဖြစ်လဲဆိုတော့အเจ้าကဆန်းသွားပြီเนาะဆန်းသွားပြီခုံဆန်းကောင်မကိုခွန့်ကြလူဗောနော်ပါပြောကောင်းလဲပေါ့အာလုံးဝရှားပါပျက်စီးလေးဖြစ်တဲ့အတွက်ကြောင့်မလို့နော်ဒီကြောက်လေးကိုဝယ်ပြီးတော့အလှပဲထိုင်ကြည့်မယ်ဆိုရင်တော့မှတာမာတယ်ဒီကြောက်လေးကနော်ကြိုက်တယ်လေကြိုက်ကိုကြိုက်ရမယ်ဘာလို့လဲဒီမျိုးပျက်စီးကြခုနောက်ပိုင်းတိတ်မရှိတော့တိတ်ချားတဲ့ကိုတို့ဒါလုံခင်းပိုင်းမှာကျွန်တော်တုံးဝယ်မယ်ဆိုတော့ဒီကြောက်က300နော်300ပြောမယ်ကြောက်မျိုးဟုတ်တယ်300မဟုတ်တော့မှ200စီးမယ်ဆိုတော့ကြောက်မျိုးဟုတ်တယ်နော်ဟုတ်ပြီနော်အကူရောနော်အာအကူရောဒီမှာအစီရတော့မှဖုန်းနဲ့တော့ကန်ထွက်တော့မယ်ချိသေးတယ်နောက်တော့ခွန့်ကြလူနှလုံးလားမသိရှိသေးတယ်အကူရောကြီးကြီးလိုက်နော်ခွန့်ကြလူခွန့်ကြလူဟုတ်ပြီဒါလေးရောင်းမိမယ်နော်အကူရောတကယ်ကြိုက်တယ်ဆိုမှလူပင်းတော့တကယ်ယူမယ်ဆိုမှလူပင်းတော့နော်ပျက်စီးရတော့ဒါကောင်းတယ်နော်ပျက်စီးရတော့ဒါကောင်းတယ်ဒီကောင်လေးက20ခွန်ပါနော်20ခွန် plus ပွဲခါလာ15ရာခိုင်နှုန်းပါနော်ဒီကောင်လေးကိုကြိုက်တယ်ဆိုလို့ချင်းတော့7သုံးလုံးပဲမှတ်မိနော်5ရာမြောက်ပြပါမယ်ဗျကျေးဇူးအများကြီးတင်ပါတယ်ဗျတိုင်းမကောင်းဘူးမစလိုကနေရှင်ပြရတယ်မိတ်ဆွေတွေကြိုက်တယ်စက္ခတစ်ခုဘယ်လောက်ရှိလဲ5စက္ခဟမ်ဒါလေးစစ်ခတ်တောင်းကြမယ်လို့ကျွန်တော်စစ်ပေးမယ်ကျွန်တော်လက်ကင်း5000ယူမယ်ဆရာထားတာရှောက်တောင်းဆိုတော့စစ်ခတ်တောင်းကြမယ်လက်ကင်း5000ဆိုတော့1000ခွဲထည့်ရမယ်နော်ကျွန်တော်ယူတဲ့လက်ကင်းကစစ်ခတ်တောင်းမှဈေးနေနေနော်အလုံးပေါင်း9000ခွဲစစ်ခတ်တောင်းရဲ့ကျွန်တော်ကလက်ကင်း5000ဆိုတော့ရှောက်1000ခွဲကြောက်ရတန်ဖိုးကရှောက်တောင်းအလုံးပေါင်း9000ခွဲကြမယ်နော်ခုံလေးလှတယ်ဗျာနော်ခုံလေးလှတယ်ကြောက်ပပလေးနဲ့ချီချီလေးခုံလေးဗျာနော်အကာလာလေးလှလို့ပါနော်ဘာလေးတမဆုံးတော့ကိုကြီးတောက်ရှင်ရေထောင်းကောင်းရယ်နော်ရေထောင်းဒါကျွန်တော်9000ပဲယူထားရယ်နော်ဒီကြောက်ကလေးပေါ်မှာကျွန်တော်အမြတ်9000ပဲယူထားပါတယ်ထားတယ်ဒီပေါ်မှာခုံလေးပါမယ်အောက်ကတိမ်ခိုးွှန်ကာလာလေးပေါ့ပန်းရတာွှန်ပန်းခေါ်တယ်ကိုကြီးနော်ွှန်ပန်းလာရများနော်ကာလာလေးွှန်ပန်းလေးနဲ့ဒါလည်းတသိန်း2000ဝယ်သိရှိပါတယ်ကြိုက်တဲ့ယူမယ်တသိန်း3000ပဲတသိန်း3000ပဲပါဆွဲပြားလေးအဲကျွန်တော်တို့အပူလေးတွေထုတ်လို့ရတယ်ဒီအပြားလေးပဲဖြုတ်ပြီးမှအပောက်ဖောက်ပြီးတော့ကြိုးတက်ပြီးဆွဲလို့လည်းရရနော်နှစ်လေးတက်တမ8 73တက်တမ1 9တက်တမ1ပါကိုနေမျိုးကျော်ကိုနေမျိုးကျော်ရအကြီးကားလေးတစ်ချက်လိုပဲနော်မလေးလာပါနဲ့ကိုနေမျိုးကျော်ကရှင်လို့မြောက်ပါခွာတို့ရာကြောင်းနဲ့ဒါကတိမ့်ကြောင်းတွေပါဒါလည်းတသိန်းခွဲတသိန်းခွဲအညိကလေးတွေပါတယ်တော့ခွနော်ခြာနာလေးတွေပါခြာနာမျိုးလေးအညိကလေးပါအညိလေးတွေပါတယ်အလားကြီးမပါဘူးတော့ခွနော်ခြာမျိုးနှင်းလေးတော့ကောင်းပါညိုနှင်းဆိုအသားတန်းခွာတော့ခွနော်ကာလာတော့ဒီမှာခွေကြည့်ပြပါတော့ခွေလက်ရှိဖောင်းထဲမှာမြင်ရတဲ့ကာလာမျိုးဒီကျွန်တော်ပြောတဲ့သားတာချင်းအားနည်းချက်မျိုးအပြင်မှာဖြစ်ရမှာပါနော်အဲ့ဒီကြိုက်တဲ့ယူမဲ့ကိုဒီတတိယ6000ခွဲပါကြိုက်တဲ့ယူမဲ့ပထမဦးဆုံးလို့ပေးမယ်ဗျာတတိယ6000ခွဲပါမိုးရင်ဆက်ကလေးပါနော်ဆက်လေးတရမှာ3ရှိမယ်အလျားနံလေးပါနော်မိုးရင်ဆက်လေးပါနော်6တရမှာ4ရှိမယ်လေးတရမှာ6ရှိပါတယ်ဗျာတတိယ6000ခွဲကိုရဲနောင်ဟုတ်ကဲ့ကိုရဲနောင်ရပါတယ်ဗျာအလေးအပွင့်လေးတွေတိုင်းပြပေးမယ်ကို6ကတော့ဈေးကြီးတော့ဈေးကြီးအပြင်မှာပူလာတယ်ဈေးကြီးဆိုတဲ့ဘောကအလင်းထဲမှာပူလာတယ်ဒီထိုးရင်ပူလာတယ်ဒီပူထဲမှာဒီအလင်းရောင်ထဲမှာဆိုရင်ပူပြီးတော့အရင်ပူတက်တယ်ပေါ့ကိုနော်ဒါကအစိမ့်ကြိုက်တဲ့မိတ်ဆွေတွေတော့ပါနော်ကဲဒါလေးကကျွန်တော်တို့တပွင့်ဘယ်လောက်ကြာမလဲအဲ
ောတပွဲကို၄တန်း၃တောင်း၈တောင်း၅ပဲကြာမယ်နော်ကျွန်တော်ပွဲအပွင့်ပယ်လေးတိုင်းပေးရုံနဲ့တပွဲတိုင်းပေးမယ်ကိုတွေ့ရဲ့ဒီအချက်လည်းပဲရှိမယ်နော်ခုတည်းတေးတဲ့ဟာလေးပါမယ်တုထက်ကြီးရလည်းပါမယ်နော်၆တဒသမ၉၅တဒသမ၉တုံးတဒသမ၆ပါမယ်ခြိုက်တဲ့ယူမယ်မိတ်ဆွေညီကိုတွေခြိုက်တယ်ယူမယ်စင်ရည်ဖြစ်ပါလေခြိုက်တယ်ယူမယ်36သိန်း8ကောင်းပါ368ဝင်းစေး35သိန်းရှိပါလေနော်ပင်လာပါစင်ရည်ပါနပံရောလက်စွပ်ကိုဆင်လို့ရပါဒီဟာလေးလည်းလက်စွပ်ဆင်လို့ရတော့ပင်ဦးကြီးပါလေကို368အလုပ်ပေးပါ68ပါခုနိုင်ရရနော်ခုနိုင်ပင်လာပါကို6လစ်တန်တယ်နော်ဗျအရင်တစ်ခေါက်ကကျွန်တော်35ပေးတာကိုမရောပြန်လာပြတာငါးတယောက်မရောဆိုပြီးတော့ခုတစ်ခါ35ပေးစင်းပြန်စီးလိုက်တာရသွားတယ်ကိုဒီအပိုင်းကတော့တေးကြတယ်ကိုငွေလိုအပ်တဲ့လူတွေတော်တော်များများရောင်းပါဟုတ်ကဲ့တော့မအောင်ကျွန်တော်တို့ကလက်ရှိဈေးကွက်ရဲ့ဈေးတန်းနဲ့ပေးတာဖြစ်တဲ့အတွက်ကြောင့်ငွေလိုမှရောင်းပါကိုမယွင်တို့မလွင်တော့ခြင်သားပါပဲနော်ဟောမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဟိုလက်ကီနည်းနည်းလေးပို့ယူပါရနော်ညံတော်ကကျွန်တော်တို့က၈လက်မှရှိတယ်ဒီအောက်ကအလျားပေါ့ဒီတမွေခွေထားတဲ့အလျားကကျွန်တော်တို့ခုနလက်မှရှိပါကြတက်ပေပါလေဗျာနော်ကျွန်တော်တက်ပေပါလေဗျာကိုတို့ပူဇော်ခြင်းနဲ့ကိုတွေလက်ရတကယ်လက်ရပါလက်ရကိုရှိကျူးတာကျွန်တော်နော်ဟိုမှာတွေ့ရဲ့ဒီကျွန်တော်ရှုံထားတဲ့တင်ငန်းပေါ့နော်ကျွန်တော်တင်ငန်းခေါ်ပါဗောနော်အဲတင်ငန်းလုံးဝပြပြနေဗျလုံးဝနော်ရုပ်ကြွပုံစံတတိတိပုံစံမျိုးတော့ကြွတယ်နော်ကိုနော်ချက်စိမ့်မဘူးတော့ကို6စိမ့်ဆိုတော့ဒီဈေးနဲ့မရဘူးတော့ကိုနော်တခါတည်းအောင်ပြောတာဒီကနေ့ကိုတို့တို့ကချက်စိမ့်ထင်မိကျွန်တော်ဝယ်လိုက်တာဗျာခင်ဗျာချက်စိမ့်လက်မဟုတ်ဘူးပါဖြစ်လာမှာဆိုလို့နော်ကျွန်တော်အဖြူလားဗျကျွန်တော်ကရွှေမော်တော့မှတော့ရွှေဟိုရွှေမော်လားဟိုကျွန်တော်တို့အဖြူလားမို့လို့ပါတခြားကာလာဆိုရင်တော့ကျွန်တော်မကြိုက်ဘူးဗျနော်ကျွန်တော်တို့ဟိုပါပေါ့တခြားကာလာရောရင်တော့ဒီဘက်ကြီးညိုဖို့ဟိုတက်ပယ်စရာမကောင်းဖြစ်သွားမှာပါနော်ဒါကြောင့်အဖြူလားဆိုတော့တက်ပယ်စရာတော့ကောင်းပါတယ်ကျွန်တော်နော်ဘိုက်ပါတယ်โอเคโอเคဒါလေးကျွန်တော်တို့ဟို17ယောက်မြောက်ကိုပေးမယ်ဗျ17မီးငင်းအောင်နော်17ယောက်မြောက်ကိုပေးမယ်3တိန်းပါဗျဒါလေးနောက်ပို့ပါနော်7 7ယောက်မြောက်ကိုဗျ7မိငင်းအောင်ကျွန်တော်နော်7ယောက်မြောက်ကိုပေးပါမယ်3တိန်းပါရပါတယ်အာဒီကောင်လေးကို3တိန်းရောက်ဝင်မယ်3တိန်းယူမှတ်ပေးပါနော်5ယောက်မြောက်ပေးမယ်5ယောက်မြောက်ဝယ်ရနော်ဝယ်ရနော်ဒီမှာစီစီလေးဟန်လေးရပါခက်မြက်ကိုကိုခက်မြက်ကိုကိုဝယ်ရနော်ဒီမှာလူရအောင်3တိန်းရောက်ဝင်မယ်3တိန်းအေးလို့ညညဟိုရှင်းစရာမဟုတ်ဈေးအောင်ပြိဘောကထည့်ပြီလားကိုဝေလင်းတက်နော်မင်္ဂလာယူမလို့နော်ကိုဝေလင်းတက်ကိုအောင်ကိုနှစ်ချင်းစစင်ဟန်တော့ဝေလင်းလေးပြဝဲကျွန်တော်လေကိုအောင်ကို9ပါနော်ကိုအောင်ကိုရပါတယ်ပေးရပါနော်နှစ်ခုရထားတာပါတစ်ခု6သိန်းခွဲကြိုက်တယ်ယူမယ်ဆိုရင်ရေအသွေးပယ်ဆိုင်အတူတူပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတစ်ခု6သိန်းခွဲနှစ်ခုလုံးယူလဲရရတစ်ခုလဲယူလဲရရဆွဲဒီလေးလုံးလို့ရရနော်ဆွဲဒီလေးရမယ်လက်စွပ်လေးတွေရမယ်ရှင်တကက်လုံးလို့ရမယ်တစ်ခု6သိန်းခွဲပါဗျာကြိုက်တယ်ယူမယ်တစ်ခု6သိန်းခွဲပါနော်ကြိုက်မှယူပါနော်ခွေနော်ကြိုက်မှယူပါအခုလို့ကျွန်တော်တို့ကအတန်ဆုံးစည်းတန်းလေးနဲ့ရောင်းပေးပါတယ်ခွေနော်အဝါရည်နော်ခွေနော်အနာလေးမိမိလေးဆန္ဒလေးပါရယ်နော်ဆန္ဒလေးပါရယ်ဗျဆန္ဒလေးပါရယ်နော်မပါရင်တော့ဒီကြောင်ကကျွန်တော်တို့ကဟို15တိအောင်ဝယ်မြအောင်ပြောက်ကွနော်အရေးတွေ့ရဲ့အရေးနဲ့အသားနဲ့အလှလို့ပါနော်ကြိုက်တဲ့ကိုတွေဝင်ယူပါမကြိုက်ရင်လည်းသဘောပါပယ်လေးတိုင်းပေးမယ်နော်ကိုအကြောင်းဝင်6ဒသမ9ရှိမယ်4ဒသမ3ရှိတယ်30ဒသမအဆော်ဒီ3ဒသမ3ဟာ0ရှိတယ်ဗျဒီရှိမှအလုံးလေးတက်ထားရလဲကျွန်တော်တိုင်းပေးမယ်နော်ဒေတာဓမ္မတုံညာရှိတယ်ဗျအလုံးလေးတွေဟာနော်0ပေးတယ်ဦးမီနဲတယ်မိတာစီးလိုက်ရမှာရေတွဲလာတယ်နော်ကြိုက်တဲ့မိတ်ဆွေညီကိုတွေနပံလေးလာပါတယ်ကိုယ်ကိုလုံးကပိတ်ချပါနပံလေးလာနော်ပိတ်ချပါ6လုံးဆလာလုံးဆွဲပြီးလေကြိုက်တဲ့ယူမယ်7သိန်းအကောင်လုံးသိန်းချပါ3000ပဲ7သိန်း3000ပဲတကယ်ရွှေ့ယူထားပါတယ်7300ပါဗျ7300ပါနော်ခုနဘော်လီဘောလေးလိုချင်တယ်ဟုတ်လားမဲခွေခုနဘော်လီဘောကအရန်တန်တယ်ကျွန်တော်တန်တဲ့ဈေးနဲ့အရင်က9000ဝယ်မရအောင်ခုန30နဲ့ဝယ်တဲ့ဘော်ဒီကလေ7000ပဲ
ရင်တော့50အောက်ကိုဝယ်လို့မရဘူးဈေးပေးအခွင့်မခံတဲ့ပုံလေးမျိုးဒါပေမဲ့အခုလက်ရှိမှာ30နဲ့ရပါတယ်နော်ရတယ်နော်ကိုချင်းချင်းပေးစားချင်တာဖုန်းနံပါတ်လာပေးပါကိုရှင်းရှင်းလိုက်တယ်ဒီကြောင့်လေရင်တော့35အောက်ကိုဝယ်မရဘူး735ဝယ်မရတဲ့ကြောင့်မျိုးလေးကို7သိန်းနဲ့ရတယ်ဟုတ်ကဲ့တော့ကြပါလေထုတ်လိုက်ရမှာချင်းချင်းကဘေးစမစနာဖုန်းနံပါတ်လာပေးပါဟုတ်ကဲ့ပါကိုရှင်းရှင်းဟုတ်ကဲ့ကိုရှင်းရှင်းအဲ့လေ7သိန်းနဲ့ရထားတယ်ကြိုက်တဲ့ယူမဲ့ကိုတွေကြိုက်တဲ့ယူမဲ့ကိုတွေ12သိန်းတစ်တောင်းပါ12သိန်းတစ်တောင်းပါကြိုက်တဲ့ယူမဲ့ပထမဦးဆုံးလူပေးမယ်နော် 121 ပါဗျ121ပါနော်ဂျပန်လေးတော့ကို10သိန်းကျော်ကျော်လေးနဲ့အလာပကလေးရမယ်ကိုနော်ကိုဖိုးအောင်ဖိုးအောင်ရတယ်ဖိုးအောင်တက်ခဲ့တယ်ဗျဦးဖိုးအောင်ကိုထက်မြက်နောက်ကျသွားတယ်နော်ကိုထက်မြက်နောက်ကျသွားတယ်ဦးဖိုးအောင်ပြန်ဟိုင်းပေးပါဦးနဲ့ကိုနော်ဒီနေ့ခုလိုမျိုးဝယ်ယူအားပေးတဲ့ကျွန်တော်ရဲ့ customer အားလုံးယန္တာရှိရယန္တာလာဆိုတဲ့သဘောတိုင်းပဲကျွန်တော်မိတ်ဆွေညီကိုတွေစီးပွားလက်လာပါတယ်ဒီလားတို့တက်ပြီးမှအဲပျော်ရွှင်ချမ်းမြေ့တဲ့မိသားစုတွေပိုင်ဆိုင်နိုင်ပြီးတော့စကားတင်းရတာလည်းတော့စကားတင်းရတာအားရရတယ်တော့အဝိုင်းမမောက်ဆောက်ဆောက်လေးပေါ့နော်ဝိုင်းလေးမမောက်ဆောက်ဆောက်လေးကျွန်တော်တိုက်ပေးမယ်တော့ကိုဒါ15တင်းနဲ့ရပြီလားဒါရရဗျခွန်တရမရှိရှိမယ်အလျားနန်တိုင်းနဲ့တော့ကိုခွန်တရမ၄ရှိမယ်ဗျဒုတယ်လေးကျွန်တော်တို့ကြည့်မယ်အားတရမ0ရှိမယ်ဗျနော်တိုက်တဲ့မိတ်ဆွေညီကိုတွေအမျိုးသမီးမျိုးသားကိုဝင့်လွတ်ရတယ်တော့ကိုဒီမှာကြည့်ပါချောင်းလေးလာပါဗျအဲ့ဒီအရေးရှင်းလေးတော်လေးလာတယ်ကိုအနာအဆာမပါဘူးတော့ကိုကျွန်တော်တခါကြီးပြောရမယ်အညီလေးနည်းနည်းလေးပါတယ်နော်ကိုနော်ဟိုကြောက်ကတော့မြင်တာတော့မဟုတ်အနာအဆာတော့မဟုတ်အညီဖြစ်ဖြစ်တခုခုတော့ပါတယ်ကိုလောမပါရင်တော့ချက်ဆိုင်မဟုတ်ဘူးနော်တော့ရှင်းနိုင်လည်းရှိပါတယ်ကိုရှိပါတယ်နော်ဒါပဲရှားပါတယ်ကိုနော်ဒါအရေးတွေးလေးမဆိုးပါဘူးသူ့ရဲ့အရေးကဟိုတပွင့်ကောင်းလေးပါပဲနော်ချက်တဲ့မိတ်ဆွေညီကိုတွေပထမဦးဆုံးလို့ပဲပေးမယ်ဗျာနော်ပထမဦးဆုံးလို့ပေးမယ်ချက်တဲ့ယူမယ်16သိန်းပါဗျာ16သိန်းပါဆက်ချက်သိမ်းပါနော်ကြိုက်တယ်ယူမယ်ဆိုရင်ယူ16သိန်းယူပါပါနော်16ယူပါပါနော်ဒီမှာကြည့်ပါမိမထိုးဘူးပြဒါမိမထိုးတော့နော်ခါလေးကမနေ့ကစီးတယ်ဒီနေ့လာတဲ့ကြောင့်လေးပါပါနော်